may be with you on your journey of life. အမျိုးသားဒီမိုကရေစီအဖွဲ့ချုပ်နိုင်ငံကသူရဦးတင်ဦးရဲ့စေကူတာမှုကိုပြည်တွင်းမှာသာလှုပ်ဆောင်မလို့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာမြင့်ထွေးကပြောဆိုလိုက်ပါတယ်။လက်ရှိမှာသူရဦးတင်ဦးဟာရန်ကုန်ပြည်သူ့စေယုံကြီးအထူးကြက်မှတ်ကူတာဆောင်မှာစေကူတာမှုခံယူနေတာဖြစ်ပြီးဒီကနေ့မေလ19ရက်နေ့နေ့လယ်ပိုင်းမှာပြည်ထောင်စုဝန်ကြီးကလာရောက်ကြည့်ရှုခဲ့တာပါ။စေကူတာမှုခံယူနေရတဲ့သူရဦးတင်ဦးကိုနိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ရဲ့မိသားစုဆရာဝန်ဒေါက်တာတင်မျိုးဝင်းရန်ကုန်တိုင်းလွတ်တော်ဥက္ကဋ္ဌနဲ့ဒုတိယသမ္မတဦးဟင်နရီဖန်ထီယူရဲ့ဇနီးတို့ကလည်းလာရောက်ကြည့်ရှုခဲ့ကြပါတယ်။ဦးတင်ဦးဟာမေလ19ရက်နေ့ညကနေအိမ်ရေချိုးကမ်းမှာချော်လဲခဲ့ပြီးတတိလစ်သွားခဲ့တာကြောင့်စေယုံတင်ပို့ကူတာခဲ့ရတာဖြစ်ပါတယ်။